Hello, my name is Lava. I am a Bigboss Reaction Channel. I choose like by the silent debate. Tanangaloma Pulu near Chema Bono, Puini Music and Shia Kini Pinego, Second Citeca, Tedan, Lene Bonger Suretrimono, Puini Music Kura Purashabano, and a Tumiasi Shimabe, in Mashi, a Payajani Gubono, Citeca Bolumu Lene, Bonger Dora Surihago to Pierre Bill Fangu, Tuachiama Pibare, Pides Pino, the Piangi Gabono, the Boma Piangi Gab, Pujuji May Online. The Kalong Tatan Chowla Tatore Poma to Blue Wave and Hare Suraye. The Nibido Mawa not Yodi Labima, Tuya Luri, Chapanga Lurigo, Mimanang and Haiti Wimbido, Pansi Tuare Trapono, Mimanang and Trapolitica Jalas, so you want to mail language date with Panare, you finally go to Yamapibano, his own general winning music and beauty in Tuachilano. Mumujin Chimine, have you had the Mari Sure? စစ်စင်ထာနာကအကကြီးစီမံတယ်အကကြီးစစ်စင်ကြီးတော့ညီကိုလေးတွေညီလေးတွေဘုံမျိုးစင်ဆက်တာတာ30ကိုဟာဆင်းတယ်ဘုံမျိုးစင်ကတနာတယ်ပြောလိုက်ပြန်ကဲပြောပြီနော်ဘယ်နှစ်နာရီရဆိုရင်မင်းတို့တိုက်လေရင်ဘယ်နေရာကိုပြစ်မယ်ဘယ်ချိန်တက်လာပြီအကုန်ကြိုသိထားတော့မင်းတို့ပြစ်မဲ့နေရာနဲ့ဘေးတရားကျော်မှာထိုင်ပြီးတော့ဘုံစံကြလာမှာမတန်းတင်ရိုက်ထားတယ်နော်နောက်တော့တည်ပြီးတော့ဟုတ်လားအဲ့တော့
ုံကျဲတာတွေကိုလုပ်ပါနဲ့နော်နော်ကြာခင်ရပိုင်းတော့တဲ့မှာကျွန်တော်တို့ဘက်ကဘလောက်ဖြူစင်တဲ့စီကားနဲ့ဆက်ဆောင်စီယိုနဲ့အလုပ်တွေကိုလုပ်ခဲ့တယ်ကျွန်တော်တို့ဘက်ကဘလောက်ရုပ်မှရိုင်းဆိုင်တဲ့တုံ့ပြန်မှုတွေလုပ်ခဲ့တယ်ဘုရားကျောင်းတွေပါမကြံဘုန်းကြီးနဲ့ကျဲနေတယ်ဆိုတာကိုကျွန်တော်ဗီဒီယိုအိုးရိုက်လာခဲ့ကျွန်တော်ရှေ့နေမြေဘုရားကျောင်းကြီးဘုန်းကြီးပါတယ်ကျွန်တော်တို့နေတာရှေ့နော်တက်တက်ဖះကြောက်ပုံကျဲတယ်မကြခင်တည်ပြင်းမယ်เนาะအားလုံးတွေ့ပြီလားမျိုးစင်တက်ရှင်လည်းရှိပါ့ကဲဘိုးကြီးမျိုးစင်ကိုတေးပြီးတေးပြီးတက်မရှိတော့ဘူးပြောတဲ့အဖွဲတွေပေါ့เนาะဘိုးကြီးမျိုးစင်တက်ရှင်လည်းစကားပြောတယ်မနှက်ဖြန်ဆိုရင်တော့တေချာပေါ့ဘိုးကြီးမျိုးစင်ဒီဖះကြောက်ပုံကျဲတဲ့ဗီဒီယိုဖိုင်တွေတက်လာမယ်လို့ကျွန်တော်ယူကြည့်တယ်ပေါ့เนาะအဲ့ကြမှာကျွန်တော်တစ်ခေါက်ဗီဒီယိုပြန်တင်ပေးပါမယ်เนาะကဲခုကတော့ဒီပြောင်ကြီးကဒီမင်းအောင်လိုင်ကိုဒဲဖြုတ်ထားတဲ့ဗီဒီယိုဖိုင်လေးသွားကြည့်အောင်เนาะတိုးတဲ့သူကတိုးဖြစ်နေတဲ့အခြေအနေမျိုးတွေဖြစ်တယ်ဖြစ်နိုင်ရင်တော့ဗျာကျမတို့ဟိုဒါမျိုးပေါ့ဗျာเนาะတီတူကိုညှို့လင့်ချက်ကြီးတွေပေးနေမဲ့အစားခြေခံဥတွေဖြတ်သိမ်းလိုက်ပါတော့လားဖြတ်သိမ်းလိုက်တာမှခင်ဗျားတို့တိတ်ခါရှိတယ်လို့ကျွန်တော်တို့သတ်မှတ်မယ်အခုချိန်မှာကဘယ်သူဘယ်သူမှတိတ်ခါမရှိတော့ခြေခံဥတွေလုံးဝဖြတ်သိမ်းလိုက်ဆရာနာလုံးဝသိမ်းလိုက်ဘာကြောင့်လဲဆိုတော့ခင်ဗျားတို့ဒီခြေခံဥပဒေတောက်ကနေပြီးလုံနေတယ်အခုခင်ဗျားတို့တင်ဆင်နေတဲ့ဒီအတန်းတိုးနေတဲ့အချိန်တွေမှာပဲမြန်မာနိုင်ငံတော်ဒီစုပ်ပြတ်တက်နေပြီနိုင်ငံရဲ့မြေဧရိယာတွေအာဏာသုံးရဲ့ကြီးစိုးမှုအပိုင်းကဏ္ဍတွေအားလုံးဟာဟိုပြောရမယ်ဆိုလို့ရှိရင်မိဘထုတ်စရာတွေဖြစ်လာပြီနိုင်ငံမြေဧရိယာတွေအကုန်လုံးအခုတပုံကတင်ထားတဲ့ပုံစံမျိုးတွေဖြစ်လာပြီတိုက်ခံတွေများလာလုံးလုံးငြင်းညာမှုမလွယ်ဘူးတိတ်မှန်တယ်အဲ့တော့တိတ်မှန်တယ်ကုံပေါင်းကြီးတဲ့ကျေးဇူးပါเนาะအဲ့ဒီတော့ကြောင့်မို့လို့ဒီလောက်ထိမြေဧရိယာတွေအကုန်လုံးကတပုံလက်ထဲမှာရောက်နေတဲ့အတိုင်းသားမျိုးမြန်မာနိုင်ငံရဲ့အခုဒီနာဆာကအစိုးရရဲ့အာနာ3ရက်ကမိဘထုတ်เสียဖြစ်လာပြီတိကျတဲ့နောက်ထပ်နောက်ထပ်တစ်နှစ်လောက်ဆိုလို့ရှိရင်နာဆာကဒီမြန်မာနိုင်ငံရဲ့အစိုးရအဖြစ်နဲ့သတ်မှတ်တယ်လို့ပြောလို့မရတော့လုံးဝသတ်မှတ်လို့မရတော့ဘာကြောင့်လဲသိလားတပုံလက်ထဲမှာမြေတစ်ဘက်လောက်ရောက်သွားပြီဟာပါတော့ဥပမာပေးလိုက်မယ်ကျွန်တော်လောက်ကိုင်းကိုမြန်မာတပ်မတော်ရဲ့မြန်မာနိုင်ငံအစိုးရရဲ့ပိုင်နဲ့ပါလို့ခင်ဗျားတို့ဘယ်မျက်နှာနဲ့ပြောမလဲ။ကိုယ့်ရဲ့ဒီအုပ်ချုပ်ရေးရန်တွေကလုံးဝဖျက်ဆီးလိုက်။ဘာလို့ပြောလို့ရတော့မလဲ။ဟိုကသူ့ကိုယ်ပိုင်အုပ်ချုပ်ရေးစနစ်တွေတော့အစပြီးကောင်းနေပေါ်နေပြီလေနော်။ကိုတောင်းတင်ထားတဲ့မြေတွေ။အဲ့ဒီမြေတွေအားလုံးကိုနယ်ပယ်တွေအားလုံးကိုမြန်မာတပ်မတော်မြန်မာနိုင်ငံရဲ့မြေပါလို့ဘယ်လိုဘယ်မျက်နှာနဲ့ခင်ဗျားတို့ပြောမလဲ။အဲထို့တူပဲရခိုင်ပြည်နယ်အခုရခိုင်ပြည်တိုင်းခံရတဲ့ခြေနေနဲ့ဆိုလို့ရှိရင်တော့ဘယ်မျက်နှာနဲ့ဘယ်မျက်နှာနဲ့များခင်ဗျားတို့ရခိုင်ပြည်နယ်ဟာငါတို့မြန်မာနိုင်ငံပါလို့ပြောလို့ရတော့မလဲပြောလို့မရတော့ဘူးအချင်းပြည်နယ်ပိုဆိုးတယ်အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့မြန်မာနိုင်ငံမှာနာဆာကရဲ့တရားဝင်အစိုးရပါလို့ကျွန်တော်တို့မတတ်မှတ်တာကဟိုရင်တုန်းကနာဆာကကိုကျွန်တော်တို့တရားဝင်အစိုးရဖြစ်တတ်မှတ်တယ်အခုချိန်မှာကျွန်တော်တို့ကဲပြောပြီနော်စစ်သွေးကြ NUG တွေလဲတိုင်းတာတစ်ခုတွေကျွန်တော်တို့သူတို့ကိုအစိုးရဖြစ်တတ်မှတ်အထုတူပဲအေးအေးကိုလည်းကျွန်တော်တို့ကအတိုင်းအတာတစ်ခုထိသူတို့တည်လေ
ဟိုဘယ်လိုခေါ်မလဲနာဆာကစီကအာနာ3ရက်ကိုခွဲတန်းလုထားတဲ့အုပ်စုကိုကျွန်တော်သတ်မှတ်ရအောင်တိုင်းသားလက်နက်ကိုင်များကိုလည်းကျွန်တော်တို့ဒီအာနာ3ရက်ဒီတိုင်းပြည်တစ်ခုရဲ့အုပ်ချုပ်ရေးအာနာတရားစီရင်ရေးအာနာဥပဒေပြည်ရေးအာနာဒီအဲသူတို့လည်းတဝက်ပိုင်ဒီတယောက်50 50ပဲလို့ကျွန်တော်သတ်မှတ်ရအောင်ပါအဲကြောင့်မို့လို့ဒီလိုဖြစ်မဲ့အစားတော့ဘာမှမထူဘူးအခုနောက်ထပ်ပေါ့နော်တောင်းထက်ဒီစစ်တွေထပ်ရှုံးနေမယ်ဆိုရင်တော့တေချာတယ်နာဆာကဒီမြန်မာနိုင်ငံရဲ့တရားဝင်အစိုးရမဟုတ်တော့ပါဘူးနာဆာကဒီနေပြည်တော်အစိုးရဖြစ်ရဲ့ဒီမြောက်သုံးကောင်ဒီမြောက်ပိုင်းရှမ်းမြောက်အစိုးရဖြစ်မယ် NUG ဒီစကိုင်းတိုင်းနဲ့မကွေးတိုင်းခြေဆိုင်အစိုးရဖြစ်မယ်အဲ့လိုမျိုးအခြေအနေတွေဖြစ်နေဒါတွေအားလုံးပါကြောက်ဖြစ်ရတယ်ဒါတွေအားလုံးဖြစ်ရတဲ့အကြောင်းရင်းကတော့ခင်ဗျားတို့ကျွန်တော်တို့ရဲ့ဒီနာဆာကဒီအရေးချင်းမရှိတဲ့သူများကိုယ့်ပုတ်ကိုကြည့်တဲ့သူများအားလုံးဟုတ်တယ်နေရာယူထားတဲ့နေရာဖြစ်နေတယ်ကျွန်တော်အရန်ကိုစိတ်မကောင်းဖြစ်တာကတော့တတိတကယ်ရှိပြီးတော့ပြည်သူအတွက်တကယ်ကြည့်တဲ့အရာရှိအရာခံစစ်တီတွေနော်ပုံမှုချုပ်တယ်ပုံချုပ်တယ်ကိုကျွန်တော်အရန်စိတ်မကောင်းဖြစ်နေတယ်အခုကျွန်တော်မြန်မာနိုင်ငံအခြေအနေကတော့လုံးဝပျက်စီးနေပါပြီပျက်စီးခြင်း၅ပါးနဲ့ပျက်စီးနေပါပြီဘယ်ဘက်ချမ်းမှာမှအကောင်းမရှိတော့ပါဘူးအဲ့တော့ဒီနိုင်ငံမှာခင်ဗျားတို့ဘာမှမျှော်လင့်မနေတော့ဘူးပဲကျွန်တော်တို့ပြောရမှာပဲဘယ်လိုနည်းနဲ့မှဘာမှဖြစ်လာမှာမဟုတ်တော့ဘူးလို့ညီမမကြီးဘယ်သူ့ကောင်မှတလက်မှမပေးလို့ပါဘူးကိုမောင်နဲ့တိတ်မှန်ပါလေတလက်မှမပေးနိုင်ဘူးဆိုပေမဲ့အခုကျွန်တော်တို့မြန်မာနိုင်ငံသည်တဝက်ပါသွားပြီပြည်တော်စုမြန်မာနိုင်ငံမဟုတ်တော့မယ်ပြည်တော်စုတရုတ်သမ္မတနိုင်ငံဖြစ်နေပါတယ်ဘာကြောင့်လဲဆိုတော့တရုတ်လက်အောက်ကိုအလုံးပုံအပ်နေရတဲ့အတိုင်းအတာမျိုးတွေဖြစ်လာပါပြီ။အေးဒီအချင်းရကဘာလို့ကြောင်လဲဆိုလို့ရှိရင်တော့ကျွန်တော်တို့အချင်းချင်းကြားမှာမစည်းလုံးမှုတွေကြောင့်တုံးကြားမှာအချင်းချင်းကြားမှာမစည်းလုံးတဲ့ခါကြတော့အမေရိကန်နဲ့အာကုလို့မရအောင်အဲ့ဒါကြောင့်မို့လို့အမိုင်းတစ်လျှောက်ပေါ့နော်နိုင်ငံရေးကျွန်တော်တို့လေ့လာခဲ့တဲ့ကျွန်တော်တို့သက်တမ်းတစ်လျှောက်မှာကျွန်တော်တို့အမြဲတမ်းအမေရိကန်ဒီမြန်မာနိုင်ငံကိုစည်းဝါးရေးပိတ်တိတိုင်အောင်တော့မှသူဒီစီကံလေးတော့ရှိသေးတယ်ဒိဗေကတော့သူစည်းဝါးရေးမတရားပိတ်လိုက်လို့ရှိရင်မြန်မာနိုင်ငံလေးတရုတ်ရဲ့ဝါမျိုးချင်းကိုခံရတော့မယ်ဆိုတော့အမေရိကန်ကောင်းကောင်းသိတယ်မြန်မာနိုင်ငံလေးတရုတ်ရဲ့ဝါမျိုးမှုကိုခံရမယ်ဟဲ့ဆိုလို့ရှိရင်ဘာတွေဖြစ်သွားနိုင်တယ်ဆိုလို့ရှိရင်ပို့ပြီးတော့စိုးသွားနိုင်တယ်အခုတော့အမေရိကန်ကိုယ်တိုင်ကလည်းသူ့ရဲ့စစ်သူကိုယ်တိုင်ရင်ဆိုင်နေရတဲ့အခက်အခဲတွေရှိလေပိုင်းမှာဖြစ်နေတဲ့စစ်ကြောင်းတရုတ်မဝင်လာဖို့အတွက်ကိုတရုတ်ရဲ့ကိစ္စကိုလည်းအမေရိကန်ဝင်မရှုပ်တော့အဲ့တော့တရုတ်နဲ့အမေရိကန်တဲ့သွားတဲ့အချိန်မှာတော့မြန်မာနိုင်ငံကိုအမေရိကန်လက်ဆောင်လိုက်လက်ဆောင်လိုက်တဲ့အတိုင်းအတာမျိုးမှာမြန်မာပြည်အားကိုရမဲ့သွားပြီထိုင်းတို့အိန္ဒိယတို့ကကူညီကျင်းတော်ညာလည်းပဲဘလို့မှကူညီလို့မရတော့အဲ့တော့မြန်မာကိုတရုတ်လက်ထက်ကိုလုံးဝပါသွားတယ်ဆိုတော့အန်ဩစရာမဟုတ်ပါဘူးဘာကြောင့်လဲအခုအချိန်မှာနိုင်ငံရေးလုပ်နေတဲ့ဒီ NUG အုပ်စုကြီးကိုနိုင်ငံကိုတရုတ်လက်ထဲထိုးထည့်လာတရုတ်လက်ထဲထိုးထည့်လိုက်ခြင်းအပြင်ခမားတို့အတွက်အဓိကကကိုတည်တွင်းကိုတူတာဒီမိုကရေစီတည်တွင်းကိုတူးလိုက်တာပဲဒီမိုကရေစီတည်တွင်းကိုတူးလိုက်တာဖြစ်ဒီမိုကရေစီတည်သွားပြီမရတော့ဘူးခမားတို့ဘာမှမျော်လင့်မနေနဲ့တော့အခုတရုတ်ဩဇာအောက်ကနေပြီးတော့ထွက်လာတဲ့မြောက်သုံးအောင်ဒီလေမြောက်ပိုင်းမဟာမိတ်အဖွဲ့ဒီလေသူတို့နေကိုသူတို့ဝါလို့ပဲအုပ်ချုပ်ကြမှာတပါတီစနစ်နဲ့ပဲသွားကြမှာဘယ်မှာလဲခမားတို့ပါတီစုံဒီမိုကရေစီစနစ်ပါပြီခင်ဗျားတို့ကိုယ်နိုင်ငံကိုဝိုင်းဖြက်စီးနေတဲ့အုပ်စုတွေဖြစ်နေပြီအဲ့တော့နာဆာကအကြီးအကဲများသည်နာဆာကအကြီးအကဲများကလည်းတရုတ်ကိုကြောက်တာလားဒါမှမဟုတ်လို့ရှိရင်လဲသူတို့အာဏာမြေကြီးအတွက်ဆိုအမျိုးသားရေးစိတ်ဓာတ်တို့ပါလို့ဆိုတာလုံးဝမရှိတော့ဘူးတေချာပါဘောအဲ့တော့ဘလောက်ထိတိတ်ခါကြတယ်လဲဆိုလို့ရှိရင်ကိုယ်မြန်မာနိုင်ငံတွင်းကကိုယ်တိုင်းရင်းသားကိုကိုဖမ်းဖို့ရတယ်အဲ့လိုလောက်ထိအောင်ဖမ်းပို့ရတယ်ဆိုတဲ့ကတော့ခင်ဗျားတို့မြန်မာနိုင်ငံလို့ပြောမနေနဲ့တော့ခင်ဗျားတို့ဒီတရုတ်အောက်ဆွဲတရုတ်ရဲ့ကျုံနေဖြစ်နေတယ်ခင်ဗျားတို့မှာအားကိုးလောက်တယ်ခင်ဗျားတို့ဒီနာဆာကဒီကျွန်တော်ထပ်ပြောလိုက်ပါမယ်နာဆာကဒီပြည်သူကိုလည်းမကာကွယ်နိုင်ဘူးပြောပြီနော်နော်ပြည်သူကိုလုံးဝကာကွယ်မပေးမနိုင်ပါဘူးပြည်သူကိုကာကွယ်မပေးနိုင်လို့နိုင်ငံဝန်ထမ်းတွေကိုအကာအကွယ်ပေးမနိုင်တာဆိုတော့နိုင်ငံဝန်ထမ်းတွေကိုလည်းအကာအကွယ်မပေးနိုင်ဘူးပေးနိုင်လောက်တဲ့ဇာလည်းမရှိဘူးတတိလည်းမရှိဘူးနိုင်ငံဝန်ထမ်းတွေကအကာအကွယ်မပေးနိုင်တယ်လို့နောက်ထပ်နိုင်ငံတော်မှာတာဝန်ထမ်းဆောင်နေတဲ့တခြားရဲအကုန်လုံးနဲ့အကာအကွယ်မပေးနိုင်ဘူးဒီရဲတွေရဲ့
ဒီနိုင်ငံစစ်သားရဲတွေအားလုံးရဲ့မိသားစုဝင်တွေကိုလည်းအကာအကွယ်မပေးနိုင်ဘူးအထွတ်တူပဲနိုင်ငံရေးပါတီတွေကိုအကာအကွယ်ပေးနိုင်လားဆိုတော့လေနိုင်ငံရေးပါတီများကိုလည်းအကာအကွယ်မပေးနိုင်ဘူးနောက်ဆုံးပိတ်ကသူတို့ကိုယ်တိုင်လက်နက်ပေးခံထားတဲ့ဒီပြည်သူစစ်ကိုအကာအကွယ်ပေးနိုင်လားဆိုတော့လေပြည်သူစစ်ကိုလည်းအကာအကွယ်မပေးနိုင်ဘူးသူတို့ကိုသူတို့တော်မှအကာအကွယ်နိုင်ရဲ့လားလို့ကျွန်တော်ပြန်မေးချင်တယ်သူတို့ကိုသူတို့ပြန်ကာကွယ်နိုင်ရဲ့လားဘာကြောင့်လဲကိုပြည်သူလည်းမကာကွယ်နိုင်ကိုစစ်သားတော်မှကိုအကာအကွယ်မပေးနိုင်ဘူးနောက်ဆုံးပိတ်ဒီစစ်တပ်ကပြောရမယ်ဆိုရင်ကျွန်တော်တို့ရိုင်းရိုင်းပြောမယ်ဗျာဘယ်နေရာမှာသွားယုံကြည်ရတော့မလဲဘသူကိုခင်ဗျားတို့ကာကွယ်ဖို့အတွက်စစ်တပ်ဆိုတာဖွဲ့စည်းကြတာလဲကျွန်တော်မေးချင်တယ်တို့ကတို့အကျိုးစီးပွားအတွက်ပဲကာကွယ်ရလေပြောင်းရဲ့ဘယ်သူကိုကာကွယ်ဖို့အတွက်စစ်တပ်ဆိုတာဖွဲ့စည်းထားတာလဲခုဆိုဘလောက်ရှက်ဖို့ကောင်းလဲဆိုလို့ရှိရင်မနေ့ကပဲနေပြည်တော်ကနေပြီးတော့ကိုတိုင်းရင်းသားကိုဖမ်းဖို့ရတယ်တို့ကကြားဖြန့်ကြောင်ဖြန့်ကြွက်ဖြန့်ဝမ်းဖြန့်ပန်းဖြစ်ဖြစ်ဘလောက်တိတ်ခါကြားလဲပြည်သူစစ်ကောင်းဆောင်တွေကိုဖမ်းဖို့ရလဲဒီဘယ်သူကိုများခင်ဗျားတို့တက်မလို့ဒီအကာအကွယ်ပေးနိုင်နေလေအခုချိန်မှာတက်မလို့သားတွေမေးကြခင်ဗျားတို့လုံခြုံလားဆိုတော့အာကျွန်တော်တို့ဒီအရှိန်အဟန်းလဲနောက်တန်းနောက်တန်းလဲအရှိန်အဟန်းဖြစ်နေပြီမလုံခြုံဘူးဟောတက်မလို့လားလဲကိုကိုကိုတော်အလုံးကြောင်မပေးနိုင်မှာတော့ခင်ဗျားတို့ဘယ်ပြည်သူကိုခင်ဗျားတို့ကာကွယ်ပေးမှာလဲဟုတ်တယ်နော်ဘယ်ပြည်သူကိုမှလည်းအကာအကွယ်မပေးနိုင်ဘူးဘိုလ်ချုပ်တက်တိုက်လောက်ပဲသူတို့ကိုသူတို့အကာအကွယ်ပေးနိုင်တဲ့အခြေအနေဖြစ်တယ်သူတို့ဘုကိုသူတို့အကာအကွယ်ပေးနိုင်ဖို့တော့မှာဒါတရုတ်ကိုတရုတ်အောက်ဆွဲဘဝရောက်နေဘလောက်ကျွန်တော်တို့ခံပြင်းသလဲဆိုတော့ကိုကဒီဖမ်းပို့ရတယ်လို့နော်ဖမ်းပို့ပြသူကလေနဲ့စင်းလုံးငါးပြီးအောင်ပို့ပြရတယ်အဲ့ဒါကခင်ဗျားတို့ကဟိုတနည်းအားဖြင့်ပြောမယ်ဆိုတော့တိတ်ခါလုံးဝမဲ့သွားပြီစကားတွေမရှိတာအဲ့တော့ခင်ဗျားတို့လက်အောက်မှာဘသူမှလုံခြုံမှုမရှိတော့ခင်ဗျားတို့တက်မလို့ဘာအတွက်ရက်တည်နေရလဲကျွန်တော်မေးချင်တာနိုင်ငံလည်းမကာကွယ်နိုင်ပြည်သူကိုလည်းမကာကွယ်နိုင်အာဏာသုံးရက်လည်းမကာကွယ်နိုင်ဘသူမှအကာအကွယ်မေးနိုင်တဲ့အခြေအနေမျိုးတွေဖြစ်နေပြီအဲ့တော့တစ်ဖက်ကလည်းဒီစစ်သွေးကြွ NUG PDF ဘက်ကလည်းနွားယူများလို့ပဲတွေ့သမျှခွေမယ်အမြင်မတူရင်ခွေမယ်ဘယ်သူရှူတိုက်ရှူတိုက်ကြိုက်မယ်ဆိုတဲ့ပုံစံမျိုးတွေဖြစ်တယ်ကို့လောက်ကအဖြတ်မှန်မသိအပြုတ်မှန်မသိနောက်ဆုံးပိတ်ဆုံးတော့ပြီးခဲ့တဲ့ခေါက်တွေမှာလိုက်တယ်မှာကျွန်တော်ပြောခဲ့ပါတယ်โอเคဒါကတော့ပြောင်းရည်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့သူပြောတဲ့အတိုင်းပဲပြီးသူစစ်ခေါင်းဆောင်တွေကိုတော့မှဒီလိုထိုးကျွေးနေဆိုရင်တော့အခုစပြီးဖွင့်နေတဲ့ပြီးသူစစ်တွေလည်းဘယ်လောက်ထိယုံကြည်ရမှာလဲပေါ့เนาะဒီလောက်ခေါင်းဆောင်တွေတော့မှထိုးကျွေးနေတဲ့အချိန်မှာဒီအောက်ကပြီးသူစစ်တွေကတော့သူတို့ကတော့လက်ကျင်မှာမဟုတ်ဘူးဆိုတာတော့ထေချသွားပြီပေါ့เนาะโอเคဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲเนาะကျွန်တော်နောက်မှနောက်ဗီဒီယိုအသစ်တစ်ပုဒ်နဲ့ကျွန်တော်ထပ်ပြီးတွေ့ကြတာပေါ့เนาะအားလုံးပဲ God bless you